ပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။လာမယ့်ကြားရက်မှာတော့ Britain နိုင်ငံအတွင်းမှာအားကစားပြိုင်ပွဲတွေကိုပြည်သက်တွေစတင်ဝင်ခွင့်ပေးတော့မယ်။အဲ့ဒီထဲမှာ Britain ရဲ့ဝန်ကြီးချုပ်ဖြစ်တဲ့ Boris Johnson ကိုယ်တိုင်ကပြောထားတာကပြည်သက်တွေကိုတနိုင်ငံလုံးအတိုင်းအတာနဲ့69ရာခိုင်နှုန်းလောက်ထိကိုခွင့်ပြုထားတယ်။အဲ့ဒီထဲမှာ Premier League Club 10သင်းကပါဝင်ပြီးတော့ကျန်တဲ့အသင်းတွေကတော့မပါဝင်ဘူး။ London မြို့ကန်ကလပ်တွေရဲ့ Merseyside ကလပ်တွေနဲ့နောက် South Coast က Southampton နဲ့ Brighton တို့ပါလက်လောနေထားရ Premier League ကဒုတိယအဆင့်သတ်မှတ်ချက်ဖြစ်သတ်မှတ်ခံရတဲ့10သင်းကပြည်သက်2000ထိဝင်ခွင့်ရမယ့်အချိန်မှာ Arsenal ဆိုရင်သူတို့ရဲ့ပထမဆုံးပွဲဖြစ်တဲ့ Rapid Vienna နဲ့ Europa League ပွဲကိုလက်မှတ်တွေအကုန်လုံးရောင်းချထားပြီးဖြစ်တဲ့ဒါအပြင်တစ်ဖက်မှာလည်း Premier League ဘက်ကပြည်သက်တွေကိုကွင်းထဲမဝင်ခင်မှာ COVID ကြိုစစ်ထားရတာတွေရှိရမယ်ဒါအပြင် temperature တွေချိန်မဲ့ mask တွေတက်ရမယ်ဆိုပြီးတော့သူတို့ရဲ့ process အတိုင်းအားလုံးလုပ်သွားရမယ်ဆိုပြီးတော့သတိပေးထားပါတယ်ဆိုတော့ဒါက Premier League ဘက်ကစပြီးတော့ပြည်သက်တွေကိုဝင်ခွင့်ပေးထားတာပါနမဲကျော်စပိန်ထိပ်သီးကလပ်ဘာဆိုနာအသင်းရဲ့ကလပ်အသင်းကိုတည်ထောင်ခဲ့တဲ့နှစ်ပေါင်း122နှစ်ပြည့်အထိမ်းအမှတ်ဖြစ်ပါတယ်ဘာဆိုနာအသင်းကအောင်မြင်မှုတွေအများကြီးရခဲ့သလိုလာလီဂါမှာလည်းတကယ့်ကိုထိပ်တန်း great club အသင်းတစ်ခုပါဆိုတော့သူတို့တမိုင်းတစ်လျှောက်မှာအကောင်းဆုံးဆိုတဲ့ကစားသမားတွေကိုဂိုးတော်ကွန်းလို့ခေါ်တဲ့နမဲကြီး website ကနေရွေးချယ်ထားပါတယ်ဘာဆိုနာအသင်းကရွေးထားတဲ့သူတွေထဲမှာဂိုးသမားကတော့ Victor Valder ပါပြီးတော့မှ Dani Alves Carlos Puyol နဲ့ Ronald Koeman ဖြစ်ပြီးတော့ကွင်းလယ်မှာတော့ Pep Guardiola, Bojan Hranić, Xavi Iniesta နဲ့ Johan Cruyff တိုက်စစ်ပိုင်းမှာတော့ Ronaldinho နဲ့ Leo Messi တို့ကိုရွေးချယ်ထားတာလည်းဖြစ်ပါတယ်။နောက်ဘာဆိုနာအသင်းရဲ့ကွင်းလယ်ကစားမှာ Philippe Coutinho ကစောင်းရသည့်ဈေးကွက်မှာသူ့အနေနဲ့ထွက်သွားဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်။ဘာဆိုနာအသင်းဘက်က Messi ကိုသာစာချုပ်သေးချုပ်ဆိုနိုင်မယ်ဆိုရင် Philippe Coutinho နဲ့ Antoine Griezmann ကိုထုတ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်တဲ့အချိန်ဒီ Coutinho ရဲ့ agent ဖြစ်သူကသူဟာဘာဆိုနာအသင်းမှာပဲဆက်နေသွားမယ်။ Camp Nou မှာဆက်ရှိသွားမယ်ဆိုပြီးအတည်ပြုထားပါတယ်။ဘာဆိုနာရဲ့နောက်ခံလူ Gerard Piqué ကတော့သူနဲ့အရန်ကို close ဖြစ်တဲ့တိုက်စစ်မှု Leo Messi အနေနဲ့အသင်းမှာဆက်နေဖို့ကိုမျှော်လင့်တယ်လို့ဆိုပါတယ်33နှစ်အရွယ်ရှိတဲ့ Messi ဟာရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်လို့သူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံးရှုံးရပွဲရှိတဲ့အချိန်မှာ PK ကတော့သူစာချုပ်တိချုပ်ဆိုဖို့မျှော်လင့်တယ်လို့ ESPN သတင်းဌာနနဲ့ဆုံတွေ့ရမှာပြောကြားခဲ့တာပါတခါလာလီဂါရဲ့ထိပ်သီးကလပ်ဖြစ်တဲ့sevillaရဲ့နီးပြဂျူလီယန်လိုပတီကီကိုပရီးမီယာလိဂ်ကလပ် Leeds United အသင်းကစိတ်ဝင်စားနေတယ်အဓိကMarcelo Bielsa ကလပ်တင်းကထွက်သွားခဲ့ရင်ဆိုတဲ့ခံမှန်းချက်တွေကြောင့်ဒီ Lopetegui ကိုစိတ်ဝင်စားနေတာပါ။ The Sun သတင်းစာရဲ့အဆိုအရ Leeds United ရဲ့နီးပြကြီး Marcelo Bielsa ဟာရာသီကုန်မှာအသင်းနဲ့လမ်းခွဲသွားနိုင်တဲ့အခြေအနေကြောင့်ဒီ Lopetegui ကိုစိတ်ဝင်စားတယ်ဆိုပြီးတော့ဖော်ပြထားသလို Leeds United ရဲ့အသင်းပိုင်ရှင်ကလည်း Europa League မှာချန်ပီယံဖြစ်အောင်စွမ်းဆောင်ပေးတဲ့ Lopetegui ရဲ့စွမ်းရည်ကိုစိတ်ဝင်စားတဲ့အကြောင်းသူ့ကိုခေါ်ချင်တယ်ဆိုပြီးသတင်းတွေထွက်နေတာပါ။နောက် PSG အသင်းရဲ့တိုက်စစ်မှုနေမှာကတော့သူတို့အနေနဲ့ချန်ပီယံလိဂျားရဲ့မှာကံမဲ့ပွဲမှာ Manchester United ကိုအနိုင်ခံဖို့လိုအပ်တယ်လို့ပြောထားတယ်။သူတို့အနေနဲ့ပြပြတဲ့လိပြိုင်ပွဲတုန်းကဘိုဒိုအသင်းနဲ့2-0စီတေချသွားတဲ့အချိန်မှာ United ကိုအနိုင်ယူဖို့ဆိုရင်သူတို့အနေနဲ့ဒီထက်ပိုကောင်းတဲ့ performance မျိုးပြဖို့လိုအပ်တယ်ဆိုပြီးတော့အသင်းသားတွေအားလုံးကိုသတိပေးထားတာပါManchester United ရဲ့နီးပြ Ole Gunnar Solskjaer ကတော့ခံစစ်ပိုင်းအားနည်းမှုတွေကိုပြင်ဆင်ဖို့အနေနဲ့လက်ရှိအတွေ့အကြုံနဲ့ရှိတဲ့ United ရဲ့ကစားမဟောင်းတယောက်ဖြစ်လို့ Sir Alex Ferguson လက်ထက်ကအားကိုးရတဲ့နောက်ခံလူဖြစ်တဲ့ Johnny Evans ကိုပြန်ခေါ်ခြင်းနဲ့ Johnny Evans ကအခု Leicester မှာခြေစွမ်းပြနေတဲ့နောက်ခံလူဖြစ်ပြီးတော့သူ့ကို Solskjaer က Old Trafford ကိုပြန်ခေါ်ခြင်းနေတာပါတစ်ချိန်တည်းမှာပဲ United ဟာ Evans ကိုပြန်ခေါ်ဖို့ကြိုးပမ်းနေတဲ့အချိန်ဒဏ်ရာပြဿနာတွေအများကြီးဖြစ်နေတဲ့သူတို့ရဲ့နောက်ခံလူ Eric Bailly ကိုထုတ်ဖို့ပြင်ဆင်နေပြီး Villarreal ကခေါ်ထားပြီးကလေးကကလပ်အသင်းမှာကစားခွင့်ရပေမဲ့လည်းဒဏ်ရာပြဿနာတွေခဏဖြစ်နေတဲ့အချိန်မှာ United အနေနဲ့သူ့ကိုရောင်းချဖို့ပြင်ဆင်နေလို့ဆိုပါတယ် United ကတော့သူတို့အနေနဲ့ရော်ဂျေးစာချုပ်ယူရိုတန်း60ထိလိုပေမဲ့ Eric Bailly ရဲ့လက်ရှိ injury အခြေအနေကြောင့်ယူရိုတန်း20လောက်နဲ့ကိုရောင်းထုတ်သွားပွဲရှိတယ်လို့ဆိုတာပါတခါ Christian Eriksen လို့ခေါ်တဲ့ Tottenham Hotspur ကစားမဟောင်းလည်းဖြစ်တဲ့ Inter Milan ကွင်းကစားမဟောင်း Eriksen ကကလပ်တင်းကနေထွက်ခွာဖို့ဆုံးဖြတ်ထားပြီးဖြစ်ကြောင်းအင်တာရဲ့အားကစားဒရိုက်တာဖြစ်သူကလည်း confirm လုပ်ထားတယ်သူကိုယ်တိုင်ကလည်း agent ဖြစ်သူနဲ့အသင်းသစ်ကိုရှာဖွေနေတယ်လက်ရှိမှာတော့အင်တာကသူ့အတွက်ယူရို28သန်းထိတောင်းဆိုထားတယ်လက်ရှိမှာစပါသင်းကစိတ်ဝင်စားနေပေမဲ့ဘယ်ကလပ်တင်းကိုပြောင်းရွှေ့ရမလဲဆိုတာမသိသေးဘူးလို့ဆိုတာပါ
အင်တာမီလန်အသင်းရဲ့အဓိကတိုက်စစ်မှုတစ်ယောက်ဖြစ်တဲ့လော်တာရိုမာတီနက်စ်ကတော့နွေရာသီမှာအသင်းကထွက်ခွာဖို့အသင့်ရှိနေပြီလို့ပြောလိုက်ပါပြီ22နှစ်ပဲရှိတဲ့အာဂျင်တီးနားလူငယ်တိုက်စစ်မှုဟာလူကာဂူနဲ့ခြေစွမ်းပြနေသလိုပြီးခဲ့တဲ့ရာသီမှာလည်းခြေစွမ်းပြကစားနေသူပါဘာဆိုနာကခုံမဲဆိုပြီးသတင်းတွေထွက်ခဲ့ပေမဲ့သူ့ကိုမန်ချက်စတာစီးတီးကလည်းစိတ်ဝင်စားတယ်အင်တာမီလန်အသင်းကတော့သူတို့ရဲ့လူငယ်ကစားမလေးကိုအသင်းမှာဆက်ရှိဖို့စာချုပ်တစ်3လစာ3စာအထိတိုးပြီးတော့ကမ်းလှမ်းဖို့စဉ်းစားထားတယ်ပြင်ဆင်နေလို့ဖော်ပြထားပေမဲ့လိုတာရိုမာတီနက်စ်ကတော့ဒီထက်ပိုအောင်မြင်မှုနဲ့ရရှိလိုချင်တဲ့ကြောင့်အသင်းပြောင်းရွှေ့ဖို့ကိုစဉ်းစားထားပြီးဖြစ်တယ်လို့ဆိုပါတယ်တခါအာဆနယ်အသင်းကလည်းနွေရာသီမှာခေါ်ယူဖို့အဆင်မပြေဖြစ်ခဲ့တဲ့လီယိုရဲ့ကွင်းလင်ကစားမဟိုဆန်အဝါကိုလိုချင်စေဆဲဖြစ်တယ်လို့ဆိုတာပါမီကယ်အာဒီတာကပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာကလပ်သင်းတွေနဲ့ဒီထက်ပိုတိုးတက်တဲ့ရလဒ်မျိုးဒီထက်ပိုရောက်နိုင်တဲ့အဆင့်တန်းမျိုးလိုချင်ရင်စောင်းရသည်မှာလည်းကစားမတွေထပ်မံဖြည့်တင်းရမယ်လို့ပြောထားတယ်အဲ့အတွက်ကြောင့်ဟိုဆန်အဝါကိုစိတ်ဝင်စားနေတာဖြစ်ပြီးတော့အခွင့်အရေးရပါကသူတို့အနေနဲ့စောင်းရသည်မှာအရခေါ်ယူဖို့ကြိုးပမ်းမယ်လို့ဆိုပါတယ်ဒီအာဆနယ်သင်းကတော့ကလပ်သင်းသမိုင်းတစ်လျှောက်မှာဘေတော့ခါမှစံချိန်တင်ကြီးတွေ3-3ထားမရှိပေမဲ့နီကိုလာဖက်ဖေကိုပြီးခဲ့တဲ့ရာသီမှာပေါင်82တန်းထိပေးပြီးပြင်သစ်ကလပ်လိုင်လီကခေါ်ထားတယ်။ဒဏ်ရာပြဿနာတွေခြေစွမ်းမပြမှုနဲ့သူ့ရဲ့ရုန်းကန်နေမှုကြောင့်အာဆနယ်ဘက်ကနီကိုလာဖက်ဖေကိုရောင်းထုတ်ဖို့ပြင်ဆင်နေပြီလို့ဆိုပါတယ်။ Daily Star သတင်းစာရဲ့အဆိုအရမီကယ်အာတီတာနဲ့အာဆနယ်အသင်းတာဝန်ရှိသူတွေကဖက်ဖေကိုပေါင်တန်း90လောက်ရရင်ရောင်းထုတ်သွားပွဲရှိနေပြီးသူတို့အနေနဲ့ကွင်းလက်ကစားမတစ်ယောက်နဲ့အစားထိုးသားနိုင်ပွဲရှိတယ်လို့စဉ်းစားထားတာပါတခါမန်ချက်စတာစီးတီးရဲ့ကွင်းလက်ကစားမဖနယ်တီညိုကတော့ကလပ်သင်းနေနဲ့သူ့ကိုစာချုပ်တစ်ချုပ်ဆိုဖို့မရှိနိုင်တော့တဲ့အတွက်ရာသီကုန်မှာအသင်းကထွက်ခွာဖို့ပြင်ဆင်နေပြီလို့ဆိုပါတယ်ဒီဖနယ်တီညိုဟာ35နှစ်ရှိပြီးမန်စီးတီးပါချိန်ကြာမြင့်စွာကစားနေသူဖြစ်ပြီးအရေးပါတဲ့ကစားမဖြစ်ပေမဲ့နောက်ပိုင်းမှာရိုဒရီဂိုနေရာပေးထားရလို့သူ့အနေနဲ့အသက်အရွယ်အကြီးအမှုကြောင့်မန်ချက်စတာစီးတီးမှာထပ်ကစားရဖို့အခွင့်အရေးနည်းလာတဲ့ကြောင့်ရာသီကုန်မှာအသင်းပြောင်းတော့မယ်သူ့အနေနဲ့မေဂျာလိကလပ်တွေဒါမှမဟုတ်ရှင်ရင်သူ့ရဲ့ဘရာဇီးကိုပြန်ပွဲရှိတယ်လို့ report တွေမှာဖော်ပြထားပါတယ်။မန်စီးတီးအနေနဲ့တော့သူ့ရဲ့နေရာမှာအစားထိုးနိုင်မဲ့ကွင်းလယ်တယောက်ကိုရှာဖွေထားသလိုအဲ့ဒီကစားမကနာပိုလီရဲ့ကွင်းလယ်လူဖာဘီယန်လူးဝစ်ဖြစ်တယ်လို့ဖော်ပြထားတာတွေ့ရပါတယ်။ဒါချက်စီးအသင်းကလည်းလက်ရှိမှာနာပိုလီကစားမတွေဖြစ်ကြတဲ့Dries Martin နဲ့ခူလီဘာလီကိုလိုချင်နေစေဖြစ်တယ်လို့ဆိုတဲ့ Chelsea အနေနဲ့ထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ယူအားဖြည့်ထားပြီးဖြစ်ပေမဲ့နာပိုလီရဲ့အဓိကကစားမဖြစ်တဲ့ Dries Martin ရဲ့နောက်ခံလူခူလီဘာလီကိုလိုချင်တာပါပြီးခဲ့တဲ့နွေရာသီတုန်းကလည်း Dries Martin ကိုခေါ်ဖို့လုပ်ခဲ့ပြီးမှကစားမကိုယ်တိုင်ကစာချုပ်တိချုပ်ဆိုဖို့သဘောတူလိုက်တဲ့အတွက် Chelsea ကလက်လွတ်ဆုံးရှုံးခဲ့ရတယ်ဒါပေမဲ့ခုလောလောဆယ်မှာလမ်ပတ်အနေနဲ့သူ့ကိုလိုချင်နေစေဖြစ်ပြီးသူတို့ဘက်ကအချိန်မရွေးစောင့်ကြည့်နေစေဖြစ်တယ်လို့ဆိုတာပါChelsea အသင်းကအသစ်ခေါ်ထားတဲ့ကစားမတွေထဲမှာခြေစွမ်းပြနေတဲ့ Hakan Ziyech ဟာ Eden Hazard ရဲ့နေရာမှာအစားထိုးခေါ်ယူသူမဟုတ်ဘူးလို့ဆိုလိုက်ပါတယ်။လမ်ပတ်ကတော့ Eden Hazard လိုခြေစွမ်းမျိုးမပြနိုင်ရင် pressure ဖြစ်လာနိုင်မဲ့သူ့ကစားမကိုကာကွယ်တဲ့အနေနဲ့ Hakan Ziyech ဟာသူ့ရဲ့ပုံစံနဲ့ကစားပုံ different ဖြစ်သလို Hazard ရဲ့နေရာမှာအစားထိုးသူမဟုတ်ဘူး။သူဟာသူတို့အသင်းအတွက် different ပုံစံမျိုးနဲ့အကောင်းဆုံးစွမ်းဆောင်ပေးတဲ့သူဆိုပြီးတော့ချီးကျူးထားတာပါ။ Real Madrid ရဲ့အသင်းကောင်းဆောင်နောက်ခံလူ Sergio Ramos ကကလပ်သင်းနဲ့စာချုပ်တိကိစ္စအဆင်မပြေဖြစ်နေတဲ့အချိန်မှာပဲသူ့ရဲ့လက်ရှိကုမ္ပဏီဖြစ်တဲ့ Nike ရဲ့ sponsor ကိုဖျက်သိမ်းပြီးတော့ Adidas ကိုပြောင်းလိုက်ပြီဖြစ်ပါတယ်။စောပိုင်းတုန်းကတော့ New Balance ဆိုတစ်ဖက်ကဒီ Puma တို့လိုကုမ္ပဏီတွေနဲ့လက်တွဲပွဲရှိတယ်လို့ဆိုထားပေမဲ့10နှစ်ကြာလက်တွဲလာခဲ့တဲ့ Nike ကိုနောက်ဆုံးမှာ Sergio Ramos ကအဆုံးသတ်ပြီးတော့ Adidas နဲ့လက်တွဲဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုတာပါ။လက်ရှိမှာတော့ Real Madrid အသင်းရဲ့နီးပြ Zinedine Zidane ကဟိုတနေ့ကအိမ်ကွင်းမှာ Alaves ကို2-0နဲ့ရှုံးခဲ့တဲ့ပွဲမှာသူ့မှာတဲ့အဓိကအတာဝန်ရှိတဲ့သူဆိုပြီးသူ့ကိုသူပြစ်တင်ဝေဖန်လိုက်တယ်အဓိကကစားမတွေရဲ့ခြေစွမ်းပိုင်းမပြနိုင်ခဲ့ပေမဲ့သူသာနီးပြဖြစ်တဲ့ကြောင့်သူသာလင်တာဝန်ရှိတယ်ဆိုပြီးတော့ကစားမတွေဘက်ကကာကွယ်ပြောကြားခဲ့တာပါနောက်ထပ်အိမ်ကွင်းမှာရှုံးပွဲကြုံတွေ့ပြီးတော့လာလီဂါမှာ struggle ဖြစ်နေတာလည်းဖြစ်ပါတယ်တခါလီဗာပူးအသင်းကလည်းရှော်ကာရဲ့နောက်ခံလူအိုဇန်ခဘတ်ဆိုတဲ့ကစားမလေးကိုစောင့်ကြည့်နေတော့သူ့ကိုလိုချင်တဲ့ကလပ်က4သိန်းလောက်ရှိတယ်လီဗာပူးကအစောပိုင်းကသူ့ရဲ့ agent ကိုဆက်သွယ်ထားပြီးတော့ခေါ်မယ်လို့ပြောထားပေမဲ့အခုလောလောဆယ်အထိအဆင်မပြေသေးတဲ့ဖြစ်နေတာပါလီဗာပူးဘက်ကအနာဂတ်မှာကန်ဆယ်ပိုင်းအတွက်အားကိုးရနိုင်တဲ့ကစားမဖြစ်တဲ့တော့စောင့်ကြည့်နေစေဖြစ်တယ်လို့ဆိုပါတယ်နောက်လီဗာပူးရဲ့ကွင်းလေတောင်ပန်ကစားမဖြစ်တဲ့ယာနန်ရှကီရီကိုလာလီဂါကလပ်ဆဗီယာကခေါ်ချင်နေတယ်ဆဗီယာကတော့29နှစ်ရွယ်ရှိတဲ့ဆွစ်ဇာလန်ကစားမကိုသူတို့အသင်းရဲ့တိုက်ချစ်ပိုင်းအတွက်အားဖြည့်ချင်တာပါ
လီဗာပူးဘက်ကကလော့အနေနဲ့သူ့ကိုရောင်းထုတ်ဖို့စဉ်းစားထားပေမဲ့လက်ရှိ injury ပြဿနာတွေကြောင့်စောင်းရသည့်ဈေးကွက်မှာတော့သူ့ကိုဆက်ထိန်ထားပွဲရှိတယ်ဒါပေမဲ့29နှစ်ရွယ်ရှိတဲ့ Switzerland ကစားမကိုတော့နွေရာသီရောက်ရဲ့အခါမှာစဗီယာကအရာခေါ်ယူသွားဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုတာပါ Tottenham Hotspur အသင်းကသူတို့ရဲ့နောက်ခံလူ Serge Aurier ကိုရောင်းထုတ်ခြင်းဆဲဖြစ်ပါတယ်ဆိုတော့ Serge Aurier ကိုပြီးခဲ့တဲ့ကလော်တုံးက AC Milan အပါဝင်ကလပ်အသင်း3သင်းလောက်ကခေါ်ခြင်းနဲ့စပါဘက်ကယူရိုတန်း20လောက်ထိတောင်းမဲ့တဲ့နောက်ပိုင်းမှာပြက်ပြေသွားတယ်ခုလောလောဆယ်မှာ Serge Aurier ကိုပြင်သစ်ကလပ်မိုနာကိုကခေါ်ခြင်းနေပြီးတော့သူတို့ရဲ့ညာနောက်ခံလူနေရာမှာအစားထိုးခြင်းနဲ့ Serge Aurier ကတော့အခု Mourinho ရဲ့အသင်းမှာခြေစွမ်းပြန်ပြပြီးပုံမှန်ကစားခွင့်ရနေသူဖြစ်တယ်ဒါပေမဲ့စပါအနေနဲ့ယူရိုတန်း20အထက်လောက်ရရင်ကိုရောင်းထုတ်ပွဲရှိတယ်လို့ဆိုတာပါ Tottenham ရဲ့တောင်မကစားမ Gareth Bale ကတော့မကြာမီချိန်တွင်ကြက်ခိုင်မှုပြေဝရင်သူ့အနေနဲ့အသင်းကိုအကောင်းဆုံးစွမ်းဆောင်ပေးဆိုင်လိမ့်မယ်လို့ဆိုလိုက်ပါတယ် Gareth Bale အနေနဲ့ Real Madrid ကပြောင်းလာပြီးကပွဲထွက်ကစားခွင့်ရတဲ့ပွဲကနေပြီးအရန်အဖြစ်သာကစားနေရတာပါဒါပေမဲ့သူ့အနေနဲ့နောက်ပိုင်းမှာသူ့ရဲ့ကြက်ခံမှုဟာတဖြည်းဖြည်းနဲ့တိုးတက်လာတဲ့အခါဘာရဲ့အဓိကပွဲစဉ်တွေမှာပွဲထွက်ကစားခွင့်ရဖို့သူတို့ကမျှော်လင့်ထားတာဖြစ်ပါတယ်။ Mourinho ကလည်း Gareth Bale က 100% ကြက်ခိုင်မှုမပြေဝတဲ့အတွက်ကြောင့်သူ့အနေနဲ့လှည့်ကျပုံစံမျိုးလူစားလဲကိုသာသုံးနေရတယ်လို့ဆိုထားတာပါ။အခုကျွန်တော်တို့စနေနေ့ညမှာပဲနမဲကျော်လက်ဝဲသမားကြီး Mike Tyson ကလက်ဝဲလောကရဲ့15နှစ်ကြာနားပြီးတော့မှပြန်ပြီးတော့လဟန်ရေးပြပွဲတွေထိုးခဲ့တဲ့ Roy Jones Jr. လို့ခေါ်တဲ့သူ့လိုပဲ52နှစ်အရွယ်ရှိတဲ့ fighter ကြီးတယောက်နဲ့ထိုးခဲ့တာပါတကယ် heavyweight တန်းရဲ့ champion ဟောင်း Mike Tyson အတွက်တော့အဲ့ပွဲမှာအကျိတ်နဲ့ရှင်ပြိုင်ထိုးတက်ပြီးတော့သူတို့နှစ်ယောက်ကရှစ်ချီကြီးထိုးခဲ့တယ်တယောက်နဲ့တယောက်အဖြေမပေါ်ဘဲနဲ့ရှစ်ချီမှာတေကြပြီးတော့86မှတ်စီနဲ့တေကြသွားတယ်ဒါပေမဲ့ Mike Tyson ကအနာဂတ်မှာလည်းဒီလိုမျိုးထိမ့်မှတ်ပွဲတွေ exhibition ပွဲတွေတရုတ်ပြပွဲတွေကိုဆက်ထိုးဖို့ရှိတယ်လို့ဆိုထားတယ်ကျွန်တော်တို့ report တွေရဆိုရင်ဒီပွဲကအမေရိကန်နိုင်ငံအတွင်းမှာ pay per view ကနေပြရတဲ့ပွဲဖြစ်တဲ့အတွက်ကြောင့်Mike Tyson ဟာအဲ့ဒီပွဲအတွက်ကိုသူကအမေရိကန်ဒေါ်လာ10သန်းထိရတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေ။အားလုံးကိုကျေးဇူးတင်ပါဗျာ။